market pepe mimi lo shin aku chuma pyo chin na ga lo tata mimi lo ne saka pyo le kha ma belo pyo su ja ma le communication paw no communication with your child paw no khali ne pyo le kha ma belo pyo su ja ma le communication so da ha mi ba ne ta tami set twe le niya ma emadan ma a ye ji ba de Clear, Mimi, look like this, Suvara, Uma Pepe, look like it. Any chima, quite a lot of cool, my lonely game is so ill, Lulessa, look you. Jabiro, Caliba go, let you like bar. Caline, go net, Josu, saturated camera, I contact, my lonely son Bazi. My lonely the turn at Jabiro, Clue, Chibioma, Cayuta side, I own Sibio, Jamaru, Natown people, Luvale. Daro, but Mata Chapono. The Calumia. Go, Lucera, or daughter Pitadave, Cody Ketumia, Lodi Mianide, not daughter Pinide, a chain muma. Clean it, Piosu, said the mumu, Pedoma Malupane. The Gelo, any chain muma, go daughter Pinide, so in Clean it, Sakami Biobane, Clean it, Piosu, said the mumu Malupane. The Gelo, Piosu, said the Yaro, Meso in it, the delay Talaiba. No, Jilly Pipi Talaiba, the relief of you, Chalaiba, Naro Dosa Pinide, Tabaku Twalari attendi, Caliboma, and Madame Nunyan thing would be Gaune, Kepio Tali, Pabio Mulule, Subio, Ganga Momo, E. Sicily, Pianpio, Nambu, Luare, Da to the other chapa. Not a quarrel of Palais Luce, the Kalina good as Carpio Kama, Kalia, Deluso, Lulukugu. Be all Subio, Jamaro di Krika with Kugu, Puja Pare, may meet the doubt, our web, eh, webime. နော်ဒီနေ့ဝယ်ပေးမယ်ညနေဝယ်ပေးညနေဝယ်ပေးမယ်သို့တော်လေကိုမပြီးနိုင်တဲ့ကတိမျိုးမဖြစ်ပါစေနဲ့အဲ့ဒါလိုမျိုးကတိဖြစ်ခဲ့လို့ရှိရင်ကလေးဘက်ကကြတော့မိဘအောင်မယုံကြည်တော့အောင်နော်ပိုင်းမှာနော်မိဘနဲ့ကိုနဲ့မိဘအောင်မယုံကြည်တာအမတန်းမှဒီတာသမီးနဲ့မိဘကြမှာမိဘအောင်မယုံကြည်ဘူးဆိုရင်ဘယ်လိုနည်းနဲ့မှအဆင်ပြေနိုင်မှာမဟုတ်ပါဘူး communication ကလေးအနေနဲ့လည်းအမြဲတမ်းမျောလင့်နေတာကြတော့မလားရတော့မလားဆိုပြီးမျောလင့်နေပါတယ်မိမိဖြစ်ဖြစ်တို့ဒီလည်းဒီနေ့ကနေဟိုနေ့ရွှေဟိုနေ့ကနေဟိုနေ့ရွှေနဲ့ပြီးတော့လည်းမရလိုက်ဘူးဆိုရင်အဆိုးဆုံးကတော့ကလေးတီမိမိဖြစ်ဖြစ်တို့မယုံကြည်တော့တာပါပဲနောက်တစ်ခုကတော့ကလေးပြောတာကိုနားထောင်ပြီးပို့ပါကလေးပြောတာကိုနားထောင်ပြီးပို့ဆိုတော့ကလေးကတခုခုပြောလိုက်တယ်အေးအေးဆိုပြီးပြီးရောအေးအေးပြီးရောပ
ဒီအမှန်တိုင်းအမှန်တိုင်းပြောတာပါဖြစ်ရတဲ့ခုမှဆိုအမှန်တမ်းမဝင်နေဘူးကောင်းပါလေပါလေဆိုတော့မမေးအနေနဲ့တားနှစ်ယောက်ရှိပါတယ်တယောက်ကတော့သုံးနှစ်အရွယ်ကလေးလေးပါနောက်တယောက်ကတော့ကိုးလအရွယ်ကလေးလေးပါကိုးလအရွယ်ကလေးလေးကိုပကတိမှာထည့်ပြီးတော့တိတ်ထားပါတယ်မမေးသည်မိဖို့ထဲမှာဟင်းချက်နေပါတယ် ตาจีดิตรงนี้อยู่คลีลีดิซ่อนี่บาเลยไอ้คํามามิมิสิโอไอ้เฉยมามัวเลยอยู่ว่านี่เดดิไอ้หน้ามาเลยเยลีเนี่ยตက်นี่เดไอ้ชิมาเลยเยเหมียงนี่อ่ะเยปิดนี่บาเลยไอ้เฉยมาคลีอ่ะเมมิสิโอลาบาเลยเมมิญีลียีกู้นี่เดหลุตัวก็บอกว่าだแม้ตัวตัวบอกล่ะคลีสรอสกาก็เลยเต็มไปบาอูเมมิญีลียีสรอเอ๊ะๆๆเมมิตึกทาเดติชาน้าไม่ถองไล่บาอูเมมิดิ နောက်တစ်ခေါက်သူပြေးလာပါတယ်နောက်တစ်ခေါက်မမေးညီလေးရေကူးနေတယ်လို့သူပြောပါတယ်မမေးဒီတေချာနားမထောင်ပါဘူးဟင်းအိုးချက်ပြီးတော့မှအင်ရှိကိုထွက်လာပြီးတော့သူတိတ်ထားတဲ့ကလေးကိုကြီးလိုက်တဲ့အခါမှာခဏနေတော့မှကလေးကပကတ်ထဲမှာမရှိပါဘူးအဲ့ဒီအခါမှာကလေးကိုလိုက်ချတဲ့အခါမှာအငယ်လေးဟာမြောင်းထဲမှာတည်နေပါတယ်ရေနစ်ပြီးတော့ဒုတိယတားလေးရောတားကြီးရလေကလေးကိုစင်းဆယ်တယ်ဒုတိယတစ်ချိန်မှာမမေ့လာ
ဘယ်လိုအကြီးကြီးပြောလိုက်လဲဆိုတော့အမှန်တန်ဖြစ်ရကြီးအကြီးပါเนาะဒါအဓိကတော့ပါလေခလီးပြောတာကိုသေးချာနားမထောင်လို့ပါဒါကြောင့်မလို့ကျမတို့ဒီခလီးနဲ့ communicate လုပ်တဲ့အခါမှာသေးသေးချာချာခလီးကိုအလေးထားပြီးနားထောင်ဖို့လိုပါတယ်အခုကျမပြောတာလေးကိုပြန်ပြီးတော့ညီကုန်းချုပ်ကြည့်ရမယ်ဆိုလို့ရှိရင်ခလီးနဲ့စကားပြောတဲ့အခါမှာကိုဒေါသဖြစ်နေခလေးနဲ့စကားမပြောပါနဲ့နောက်တစ်ခုကတော့ခလေးနဲ့စကားပြောတဲ့အခါမှာကိုလူလက်စအလုပ်ခလေးကိုရက်ပြီးတော့ကိုတည်တည်ချက်ချခလေးနဲ့မျက်နှာချင်းဆိုင်တွေ့ပြီးတော့အေးအေးဆေးဆေးလေးစကားပြောဖို့လိုပါတယ်နောက်တစ်ချက်ကတော့ခလေးကိုကိုမပေးနိုင်တဲ့ကတိကဝတ်မျိုးမပေးပါနဲ့နောက်တစ်ခုကတော့ခလေးပြောတာကိုအာရုံစိုက်ပြီးတော့တည်တည်ချက်ချနားထောင်ပေးဖို့လို့ကျွန်မပြောခဲ့ပါတယ်ရှင်
C-Firm, caring for well-being.